ကျွန်တော်ကတော့ပုံမှန်ပေါ့နော်ဒီလိုတရတရတော့တော့အဲ့လိုမျိုးတင်တဲ့အနေနဲ့တော့ထပ်မဖွင့်ဖြစ်ဘူးအခုဟိုပါပေါ့ပြန်ပွဲရာနေတာတစ်ဆင့်ဆိုတော့ top ပေါ့နော်ဟိုအရင်တည်းကထပ်ပြီးလည်းဆိုရင်တခါတစ်ခါကတူဖို့ပေါ့နော်အဲ့ဆိုတော့ထပ်ဒီတန်ရိုးတစ်ခုနဲ့ကိုကိုရိုင်းရတဲ့တန်ရိုးတစ်ခုနဲ့စာတွေ့ဟိုစာတွေ့ကြကြလည်းကြကြတင်လာရတယ်လို့မဟုတ်ဘူးအဲ့ဒီကိုလည်းပြန်ပြီးရှင်းလို့ပြခါမှာတန်ရိုးတစ်ခုနဲ့ဣတိပေတွေ့တာရိုးရှင်းပြန်ပြန်လောက်တာမျိုးမဟုတ်ဘူးအဲ့ဒါကိုလည်းပြန်ပြီးရှင်းလို့ပြခါမှာတန်ရိုးတစ်ခ